Kamiro taro ta shinta wino inama chomya nai. Amen. Piyad khinga silu rong do ta chami di maria me chogo piano mubi. Takima di le ta shinta wino apshi pridri swero mubi. Gong jesura ni piso nong do maria di kima mingla visiri di. Piyad hini di kima nai jeng chom yue meima da garuri di kima di umya chomu di. ตะเคมัยวรณัยปริเตยรมุโดเยซูติเลมุญญะจอมุติยัสสะพยาอิเมโรตัชชินโนมาริยายะคุมะสายุยเตกานิเรนปิสิตุจุนรุพงาสตรานโนมุบาอาเมนอะจินุกาพยาทะคินจุมมาจิจุมมาณะเอเมโรตัยผิดบาสีโดกงเจสรณีปิสงโนมุโดมาริยาตะเคมามิงลาวิสิริติพยาทินทะเคมานายเจนจอมุยเมมาตะการุยตะเคมาติอุญญะจอมุติ ตะเคมัยวรณัยปริเตยรมุโดเยซูติเลมุญญะจอมุติยัสสะพยาอิเมโรตัชชินโนมาริยายะคุมะสายุยเตกานิเรนปิสิตุจุนรุพงาสตรานโนมุบาอาเมนนกปัจจอติเลลุกะเรผิโกยูรอมุบีจุนรุเรเลทินชะซออายุคันยูเนรอมุบีกงเจสรณีปิสงโนมุโดมาริยาตะเคมามิงลาวิสิริติพยาทินทะเคมานายเจนจอมุยเมมาตะการุยตะเคมาติอุญญะจอมุติ ตะเคมัยวรณัยปริเตยรมุโดเยซูติเลมุญญะจอมุติยัสสะพยาอิเมโรตัชชินโนมาริยายะคุมะสายุยเตกานิเรนปิสิตุจุนรุพงาสตรานโนมุบาอาเมนพยาရှင်ตัชชินโนเมโรจุนรุพงาสุจองโนมุบาจุนรุดิเลคริสตุยกรุรัตคันไนบาเลนีสุจองจาสุโอพยาทะคินตะจากะเมโรเปลี่ยนอยู่ตารมยะทะคินเยซูติ ลูกเรียกพี่ก็ยอมพี่ต่อวันยาติงโกจาติยาต่อจุนรุดิกรอยทุกข์เสียมาสายอยู่คริสต์นายเตคานอมจินดิกรอพินชามยาจอมจินกงเจสรอโตยอกแทออจุนรุเสตนายเจสรอโกตวินเปรอมุบาหูยตะเคียนสุโกมีเวชอบปัมมาติอาเมน ကိုယ်တော်အချင်းပူဆော်ပါသည်အာမင်တခင်ယေရှုစီရင်ချားတော်မူသောဆုတောင်းမြတ်ချာကောင်းကင်ဘုံ၌ခြင်းတော်မူသောကျွန်တော်တို့၏ဖခင်ကိုယ်တော်၏နာမကြောအယူတည်လျက်ချင်းရှိပါစေသောကိုယ်တော်၏နိုင်ငံတော်သည်ရောက်ပါစေသောကောင်းကင်ဘုံ၌ဖြစ်တည်ခဲ့သူမြေကြီးပေါ်၌လည်းကိုယ်တော်၏လိုတော်သည်ပြည့်စုံပါစေသောနေစဉ်ပြလူရှာတော်အရာစားတို့ကိုကျွန်တော်တို့၏နိုင်ငံပင်ပေးသနာတော်မူပါ ကျွန်တော်တို့ကိုတခါကျွန်တော်တို့အားကျွန်တော်တို့ခုနှစ်တကယ်သူကျွန်တော်တို့ရဲ့ပြည်မြောက်လည်းခွန်းကြုံပါနောက်ဆက်ခြင်းရောနိုင်ကျွန်တော်တို့ပါဝင်ခြင်းရှိစေပဲလျက်မကောင်းသည်များနေခင်လို့စေတော်မူပါအာမင်ကောင်းကင်တမန်ကမာရီယာအနုဆင်ခြင်းမြတ်ချံကိုယ်ကျေးဇူးတော်နဲ့ပြည့်စုံတော်မူသောမာရီယာသခင်မအမင်္ဂလာရှိစေသတည်း ဖျားသခင်ဤတိကမနိုင်ခြင်းတော်မူ၍မိမ္မာတကားတို့ဤတိကမသည်မြတ်တော်မူသည်တိကမဤဝရဏ၌ပြည့်စုံရုံတော်ယေရှုသည်လည်းမြတ်တော်မူသည်မြတ်စွာဘုရားဤမေတော်သက်ရှင်သောမာရီယာယခုမှစ၍တေခဏိတွင်ဖြစ်ရှိသူကျွန်တော်တို့ဘုံကစတာတော်မူပါအာမင် ကြည်ပြေတော်ကြီးများစီရင်ရထားကြသောယုံကြည်ခြင်းချုံအားလုံးစုံကိုတန်တဲ့တော်မူထားသောမူမြေတို့ကိုဖန်ဆင်းတော်မူထားသောခမည်းတော်ဖျားကိုယုံကြည်လျက်ချင်းရှိပါ၏ခမည်းတော်၏တပါးတော်သားတော်ယေရှုခရစ်သူကျွန်တော်တို့၏သခင်သည်တန်ရှင်သောဝိညာဉ်အားဖြင့်ပရိသတ်၏ရောမူ၍ကညာမာရီယာမှဖွားမြင်တော်မူသည်ပေါ်စေဦးပီလာတုမင်းနှင့်တူခရစ်ရာကျင်းခံတော်မူ၍ တကြိမ်နောက်တတ်သည့်ဖြင့်အသက်တော်ထွက်၍အလောင်းတော်ကိုသင်ချိုသည်အောင်းနေရာရသို့ဆင်းကြရမူ၍တတရားနေ၍တည်သူတို့ဆုမရှင်ပြန်ချမြောက်တော်မူသည်ကောင်းကင်ဘုသို့တက်တော်မူ၍အလုံးစုံကိုတန်နိုင်တော်မူသောခမည်းတော်ဖျားလဲရပေမှာထာ၍နေတော်မူသည်ထိုမှရှင်သူတည်သူလူတို့ကိုဆင်းရဲကြရမူရန်ကြွလာတော်မူလိမ့်မည်ဤအကြောင်းချက်တို့ကိုယုံကြည်လျက်မြတ်ချင်းရှိပါ၏ သင်္ချေသောမြေတော်ဖျားကိုလကောင်းသင်္ချေသောကတလေတင်းတော်ကိုလကောင်းသူတို့သည်မြတ်ပေါင်းတို့သည်တလုံးတဝါ၏ဖြစ်၍အချင်းချင်းကြိုးကုသိုလ်ကိုခံစားရကြ
ပြည့်သူများကိုလွတ်ကြောင်းကိုခန္ဓာရှင်မြန်ချမ်းမြောက်မိကြောင်းအစဉ်သာဝရတည့်ရှိမိကြောင်းတို့ကိုလည်းယုံကြည်လျက်ချင်းရှိပါ၏အာမင်ယုံကြည်ခြင်းမြေချာမာယဉ်ခြင်းနှင့်ကင်း၍တစ္ဆာဓမ္မရှင်၏ပြည့်စုံတော်မူသောအုမြတ်စွာဘုရားသခင်ကိုရောဤပြရတော်နှင့်ညီတန်ရှင်တော်ကတည်းကတုံးတည်သည်များကိုခြင်းမြေစွာကျွန်ုပ်ယုံကြည်ခြင်းရှိပါသည်မျှော်လင့်ခြင်းမြေချာအလုံးစုံကိုတဏှာနာမှုသောအနန္တကရုဏာတ
Yesu Christo the King, Kudra, Jusako, Tawi, Julomida, Pidui, Quinchana, Gulagam, Yakuba, Nai, Jizra, Gulagam, Kurai, Pinyada, Rogo, Sautai, Mamu, Namba, Nai, Tara, Chana, Goyaba, Minchau, Geno, Down, Down, Yolin, Chin, Shibadi, Chilim, Yachim, Yitan, O Miasa, Piana, King, Kuradi, a time, the Kamia, Tomu. ကိုယ်တော်ပါလို့နေပြည့်စုံတော်မူသောကြောင့်နှလုံးချင်းမဲ့ကိုရောကိုရာခတဲ့နှုတ်ချက်ချင်းမြတ်လို့ချင်းရှိပါသည်သူတော်ဘာကိုလည်းကိုရောရှင်မြတ်တော်ကိုထောက်၍ကိုရှင်ကဲ့သို့ချစ်ခင်မြတ်လို့ချင်းရှိပါသည်မြတ်စွာဘုရားရှင်ပညာတော်ဆယ်ပါးခြင်းဘုရားတို့ဆိုအပြင်မိတ္တရာတတဝါကိုဘုရားမနစ်ကိုယ်ွယ်ခြင်းကိုမပြုလင်ဘုရားရှင်နာမတော်များကိုမယုံမသိသုံးဆောင်ခြင်းကိုမပြုလင် ပြားရှင်တဲ့ရင်ပွင့်လို့ဆောက်လို့မိဘတော်အယုဒေခြင်းကိုပြုလို့လူရဲ့တက်ကိုတတ်ဖို့ခြင်းကိုမပြုလင်ကာမကုံမှုနိုင်ကျွလွန်ခြင်းကိုမပြုလင်သွေးပြည့်စုံစွာကိုခိုးယူခြင်းကိုမပြုလင်မူတာတဲ့ခံခြင်းကိုမပြုလင်သွေးသားများကိုတန်ဆန်းခြင်းမရှိစေလင် အသင်းတော်၏ကျင့်ဝတ်တော်၆ပါးကြီးတနင်္ဂနွေနေ့နှင့်ဘာသာဝတ္တရားပွဲနေ့တို့၌မစ္စတရားတော်များကိုနာယူကုန်လောတနင်္ဂနွေနေ့ဆုံးတဲ့ခြင်းအဘဖြစ်ကုန်လောပတ်စကာပွဲကလနာ၏ကုရမြတ်ကိုပြင်ယူကုန်လောဝါရှောင်ခြင်းနှင့်တာရှောင်ခြင်းပြမိနေ့တို့ကိုဆောက်လောယဟန်တန်ဃာတော်အားထောက်ပံ့ကူညီခြင်းကိုပြုလောလက်ချခြင်းပြခြင်းမူမပြုအပ်သည့်ကာလ၌ရှောင်ကုန်လော ဆက်ဆောင်ရဆက်တလာ2021မိစာရည်ရဲ့ကြံများဆရာတော်ဂျွန်မန်ဆဟီဝိညာဉ်ထာဝရဒုက္ခချမ်းသာခံစားရရှိစေရန်အတွက်OSC ပသိမ်ဖက်မလီမှတောင်းခံခြင်းဖျားသခင်ထံမှဂျွန်ဘောလ်ထူးစေဖြူပြေအားလိုအပ်နေသောကောင်းကြီးမင်္ဂလာဖျားဖျားနှင့်ကျမ်းမာခြင်းဝိညာဉ်ကာယခွန်အားနှင့်ဉာဏ်ပညာအလင်းကျေးဇူးပေးသနာပါယံမိခင်ဖလော်ရာမှတောင်းလျှောက်သနာခံခြင်း မန်ရောဘတ်ဒေါ်ကီဒီဂျန်ဒေါ်မိုက်ဒီဂျန်ဝိညာဉ်များထာဝရဒုက္ခချမ်းသာခံစားရရှိစေရန်ကျန်ရစ်သူမိသားစုမှတောင်းခံခြင်းဖျားသခင်ပြန်လည်သိမ့်ပိုက်သောဦးဂျော့စ်ဝိညာဉ်ဖျားသခင်၏ရင်ခွေမှာခိုလုံခွင့်ရရှိစေရန်ကျန်ရစ်သူမိသားစုမှတောင်းခံခြင်းနာတာလီယာဆူဆတ်မှာကွယ်လွန်သောအဖွားဆိုဖီယာဖီကျူ၏ဝိညာဉ်နှင့်တေလွန်ကုန်သောဝိညာဉ်များတနာတော်မြတ်ခံရ၍ငြိမ်သက်ချမ်းသာစွာရှိ
ကျေးဇူးတင်ပါတယ်ရှင်အတွက်ကျရက်ကျော်ဝင်းလိုက်မိသားစုရန်ကုန်မှာတောင်းခံခြင်းကိုကျော်သူစိုးနေမတူစာမိသားစုမှာကွယ်လွန်သွားကြသောဝိညာဉ်များအလုံးအတွက်မိစာတောင်းခံခြင်းကွယ်လွန်ခြင်းဆန္ဒနှစ်ဖြင့်ပါပါပေါ်ဦးစောလေးလေးဤဝိညာဉ်သာရဒုက္ခချမ်းသာခံရရှိစေရန်အတွက် ဆရာတော်ဇမန်ဆိုင်ဤဝိညာဉ်သာရဒုက္ခချမ်းသာခံရရှိစေရန်နှင့်တေသူရှင်သူတော်စင်များအားလုံးလိုအပ်ရာကျေးဇူးတော်များရရှိရန်ဆွေမိသားစုမှတောင်းခံခြင်း၂ရက်ဆယ်လနှစ်ထောင်၂၀တွင်ကွယ်လွန်သောမရီနာလလဤဝိညာဉ်သာရညီသက်ချင်းရှိစေရန်မောင်နှမများမှတောင်းခံခြင်းဆရာတော်ဇမန်ဆိုင်ဤဝိညာဉ်သာရဒုက္ခချမ်းသာခံရရှိစေရန်အတွက်စင်ကာပူရောက်ပသိမ်သာသနာမှသာသမီများမှတောင်းခံခြင်း ကွယ်လွန်သူမာရီယာဇော်မာလီဦးကျိုးဆက်စိန်ထွန်းတော်မာတာဝင်းမြီရိုဤဝိညာဉ်သာရဒုက္ခချမ်းသာခံစားရရှိစေရန်ကျန်ရစ်သူမိသားစုမှတောင်းခံခြင်း For the souls of Ernest Jarvis, Shelley Jarvis, Melvin Jarvis and all the souls in purgatory. For the souls of Bishop Junsenghi, Father Joseph Mawin,
Father Peter Thelwin, Father Edwin David requested by Colin and Rose. Chow Miu Ma U David Mulin Winyan Taran Yin the Chin Yashi Zian Jan Yi Dumi Da Suma Dong Ken Chin. Nasashiya Selana Town Sajidwin, Gwelundo Ma Maria Lin Shin Long, Naya Dong Lan Town Serin Gwelundo Aku, Go Sam Yin Go Jo Win, Dia Go Lan Town Kunedwin Gwelundo, Mi Game, Don Nu Chashawi, Satong Ya Sanala. ทางกัวกุเซลิรินกวนลนดอพากินอูลามเนลินเชนเรโนอีวินเนเมียทาราทุกขะชนะคณะยาชีเซยเจนยิตุมิตาสุมาจองคันจินกวนลนดูอุเซนเอดอปเลโพอีวินเนทารากะเดนเจนยาชีเยตาแอนโทนีมาจองคันจิน ပြာသခင်ပြန်လဲသိမ့်ပိုက်သွားသောဖာသာအော်ဂတ်စတင်တန်အောင်ဖာသာရာဖာအယ်မန်တာကလိန်တို့၏ဝိညာဉ်များထာဝရကယ်တင်ခြင်းရရှိရန်အန်တိုနီနှင့်မာရီထရီဇာမိသားစုမှတောင်းခံခြင်းကွယ်လွန်သွားကြသောငရဲငယ်မှာဝိညာဉ်များထာဝရကယ်တင်ခြင်းရရှိရန်ထိုင်းနိုင်ငံတွင်အလုံးလုံးနေကြသောတကန်စင်ရန်စစ်ဆေးဗီယလူငယ်များမှတောင်းခံခြင်း ซอสตีฟินอีวินเนียพยาธิคินอิชิเมียนาพุ่มยอกวินยาชีเยอตรวจญีมาทรีซามาตองคันเปจินไมเคิลไคซอทุนอีวินเนียพยาธิคินอิชิเมียนาพุ่มยอกวินยาชีเซเยอตรวจเมรีซาเบลลินอีวินเนียงเยงเงมาชีดอวินเนียอาลองทาราทุกขะชันนาคันซายาชีเซเยจันยิตุมิตาซูมาตองคันจินตองจีมาปะปาเอลเอเฮนรีมามีจอซิลีนาตาซีเรบาซิลีโออูเจมอง ยังคงมาอบูอุดอมเมสอันเดียมาพัวดอมเมรีอูจอร์จอูแอนโทนีดอทริซาฮิวเลมาอบูแอนโทนีอพัวดอสอริมาดอมเมรีอูลูวิสอูดัตส์ดอทัสเมรีอูนาแตนอูสตีเวนอูเซลวันบอลปิดาอองแมมาอูดอมเมเนยังคงมาอูดัตส์อูไมเกดอมเมรีเนซึ่งมีมารีวินเนียร์ด้วยตองจีมาตาตมีมีมาจองคันเจนอูซอลเซรีดอริเชโรมาเกลอนดูซิอาร์โรจิจูมันเซฮีอีวินเน ทาราทุกขะชนะคันซายาชีเซียนด้วยเกวลอนดูพากินจีเจมส์เกบีทรวานีมอมยาพิจาดออูโยฮันเกบีชาวลีอูเปตรูเกบีนอเดนอูเลโจเซฟอูคาราลินเนดอฟรานซิสกาคาวเลอูโกลัมเบนเจมานออูปาทริกเลไซเนอดอรูซาเจมาโกลินโนอีวินเนียทาราทุกขะชนะคันซายาชีเซียนดอเอสเตมาตองคันจินพยาธิคินเปลี่ยนเลยเต็มไปตัวดอ เจสุเชมิบานนับปาเอปิพานุลเซนดูคาลูซิอาลุซอนคอนอโกโจเซฟลเซนเทวาเจสุเชมพาสยาโรบอลเซนดุงกราวน์ซิอาโรจิเมนเซฮีเบรเดแอนดรูเกนวารีวินิมยาจเวฟรานซิสกาบรีไซเนสซิซิลียายองออกมาจองคันจิน ลูซี่สเลมเบนามาเงี้ยงเงี้ยมาคันซานียาดอวิญญาณทาราทุกขะเชนนาคันซายาชีเซียอัตรัลูซี่สเลมเบนามาโนเมลีอีวิญญาณทาราทุกขะเชนนาคันซายาชีเซียอัตรัลอภาพยาธิคินฟรานซิสฮาวจาชีอัตรัลเนียมเจนาลินเจซูเปตนาโรมูบี HLC Year 12 อัตเดนซามิเมโกกาโมซาพิโซนายบีเยลละอัมมะกาวญายาชีเยนิพยาธิคินอีตากาวยีรนาเตียวพิเศษเยอัตรัล Kwelundu, Jedi Lawrence, Uwema, Mami, Mary, Jordan, Shweku, Oscar, Nguyen, Ama, Julia, Nyonyo, Wene, Ngeyengema, Winyemya, Alo, Ndre, Uteimien, Josephine, Wawa, Wemi, Dazu, Yengoma, Dong, Kanchen, Caesar, Man, Ken, Sen, Yi, Winyem, Piyadakin, Shimya, Nagu, Humyo, Gwenya, Shizeyen, Adwe, Dong, Kanchen, Kwelundu, Ado, Tamile, Maria, Susu, Tre, Yi, Winyem, Tara, Duka, Tena, Kanaya, Shizeyen, Adwe, Memye Umita Suma Dong Kanjin Philomena E. Sakwananibje Mwini Rin Piyashin Gongji Minglamya Selek Kansa Yashinayan Andre Miba Nababshito U Antoni Nen Domari Trizama Dong Kanjin Yes, Sonja, Edo, Dostu, Yom, Yom.
dukkha sinye chin ma ho e chan ta ya chin ni san ya a chan si mya ko da nga chan si yi nga chan do taung shao cha lo tin do a nga na nyaw mi chung khan ya bo wa ma tin do ko nga ka se mi hu takin phya mait taw mu di 16 ye 17 2020 ta khu ni in ga ni phit di a lyo so patain ta dana do ma lon twa ja bi phit cha do a pha sia do ji mya phon do ji mya ပြတဲ့ကြီးများတိလရှင်များဓမ္မဆရာဆရာမတွေဝိညာဉ်ထာဝရညီတခြင်းရရှိဖို့ရန်အတွက်လည်းတတိယဆုတောင်းပေးမယ်ဒါပြင်မိစတရားတော်မြတ်ရဲ့ရည်ရွယ်ချက်များနဲ့ယခုမိစတရားတော်မြတ်မှာပါဝင်ပူဇော်ကြမဲ့ပုဂ္ဂိုလ်တဦးစီတဦးစီနဲ့ယခုမိစတရားထုတ်လွှင့်ခြင်းကိုအမျိုးမျိုးသောဆက်ကရိယာများနဲ့ဖန်ယူ၍ပါဝင်ပူဇော်ကြကုန်သောလူပုဂ္ဂိုလ်တယောက်စီတယောက်စီတို့ရဲ့ရည်ရွယ်ချက်များအားလုံးကိုသခင
mian nai. Amen. Yesu Christo the King, Jesu do, Pia Shin, Mita Rone, Tanshin do, Winyan do, Pia Yi, Mita Haya, Dodo Di, Tendo Alo Ne, Du Shibazi. Grai Winyan Le, Shibazi. Nigo Mano Ma Pao No, Mumia Do, Misa Diya Ro, Mia Puzo Jin, Khai Na Ruin, Thai Dan Zwa Pao Win, Jin Pa Na Yan, Bien Sin Do, A Pien. Gozi Bien Mia Gu, Si Si Yu, Wong Khan Jia Zu. ကျွန်တော်ဒီစေနောကျွန်တော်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 ကျ
ตัมมะมาติอนันตระโกดอศีพญาทခင်ติจนุตุโกตนาโรมุตะเพียงอเปญญาโกคุณลุตอมุยิชาวระตะฉันตาโตขอสร้างโนมุบาสิอาเมนพญาทခင်ตนาโรมุบาพญาทခင်ตนาโรมุบาคริตโตทခင်ตนาโรมุบาคริตโตทခင်ตนาโรมุบา พระยาทခင်ตนาโรมุบาพระยาทခင်ตนาโรมุบาสุตองจาสุตะบี้ดอรุอิอศีโอทาวระพระยาทခင်ตะบี้ดอรุที่อกางหูตะมะรุโกผ่นซินดอมุดออศีอาติสสาชีสวาอศีคันจะบาลิอศีดีเมดออเอจันตายาจิงโกอเปวะคันซาจายามิผิดอจองจิญโญจิงภิญกุรอศีอหมุดอโกวัญเหมี่ยวชินลันสวาอศีทั้นส่องนายันมะซาโรมุบา ကရောရှင်နှင့်ဒူသန်ရှင်သောဝိညာဉ်တော်မြတ်၌တဆူရီးသောဖရာဖြစ်ကာလဆက်ဆက်အသက်ရှင်တော်မူ၍စိုးစံတော်မူသောကရောရှင်ဤသားတော်တပည့်တော်တို့၏သခင်ယေရှုခရစ်တော်ဖရာရှင်အားအမိပြု၍တောင်းလျှောက်ကြပါသည်ဖရာအာမင်မခါဗေဥသမိုင်းဒုတိယရယ်အခန်းကြီး6ခန်းငယ်18မှ38 တင်ပေါ်ကြောကြသောဇန်တဆရာတူဖြစ်ပြီးအသက်အရွယ်ကြီးရင်၍ခန့်ညာလေးစားဝဲကောင်းသောအေလိယာစာအားသူ၏ပါးစပ်ကိုအတင်းအားတမဖွင့်ကဝတ်သားကိုစားစေ၏သို့သောအေလိယာစာမူကဂုံတရေညွန်းနှွန်းစွာအသက်ရှင်နေရသည့်ထက်ဂုံတိတ်ခါရှိစွာအသေးခံရန်ဆုံးဖြတ်ပြီးဝတ်သားကိုထွေးပစ်လျက် မိမိစံနာအလျောက်တက်သွားခဲ့လေ၏ကျင့်ညက်တရားကတားမြစ်ထားသောအရာများကိုပြုလုပ်ရန်ငင်းဆန်ဝတ်တော်သူတို့သည်တဘာဝအားဖြင့်ငဲ့ညာရမည်ဖြစ်သောမိမိတို့၏အသက်ကိုပင်စွန့်လွတ်ခဲ့ကြ၏တရားတော်ကိုမညီသောစားတော့တရားတော်နှင့်မညီသောစားတော့ပွဲကိုကြီးကြပ်သူတို့သည်သူနှင့်ကြာမြင့်စွာတည်ကြွခင်မင်လာခဲ့ကြသောကြောင့် သူတို့ကိုယ်တိုင်တရားတော်နှင့်အညီပြင်ဆင်ထားသောအမဲသားကိုဘုရင်ကအမိန့်ထုတ်ထားသောရစ်ပူဇော်ခြင်း၏အသားစားသည့်အသွင်ဖြင့်အများရှိ၌ဟန်ဆောင်စားပြပါယံသူအားတိတ်ဆိတ်စွာတိုက်တွန်းကြ၏ဤသို့ပြုခြင်းဖြင့်သူသည်မိမိအသက်ကိုကယ်ဆယ်ရာရောက်၍ထိုသူတို့နှင့်ကြာမြင့်စွာတည်ကြွရသည့်အတွက်ကြောင့်
ตัญญาสวาปิหมู่ဆက်ဆန့်ခြင်းကိုခံရမည်ဖြစ်သည်သို့တော်သူသည်မိမိကျင်လည်ခဲ့သည့်တန်မိုးရှိသောဘဝမိမိ၏ကြည်ရင်သောအတ္တအရွယ်နှင့်ရှုပ်ဖွေးသောသဘင်တို့နှင့်လိုက်ဖက်သည့်ဂုံတိတ်ခအရှိန်အဝါကြောင့်ထူးခြားပေါ်လွင်သောအဆင့်အတန်းနှင့်မိမိငယ်ရွယ်စဉ်ကမှရရှိခဲ့သည့်ကောင်းမြတ်မှန်ကန်သောဘဝနှင့်ထိုက်တန်သည့်ဆုံးဖြတ်ချက်ကိုခြားခဲ့၏ ထုံမြမကဖျားသခင်ကိုယ်တော်တိုင်ပေးတော်မူသောပြည့်ညတ်တော်ကိုယိုသည်လေးစားသောကြောင့်မိမိကိုသေမင်းနိုင်ငံသို့သာပို့ရန်မဆိုင်မတွထောက်ဖို့ကြင်ညာလေ၏သူကဤကဲ့သို့ဟန်ဆောင်ခြင်းသည်ငါ၏အသက်အရွယ်နှင့်မကိုက်ညီဘဲအေလိယာစသည်အသက်အရွယ်ကြီးရင်မှအခြားဘာသာအယူဝါဒသို့ကူးပြောင်းသွားသည်ဟုလူငယ်များကချင်မှတ်ကြပေလိမ့်မည်။ အချိန်အနည်းငယ်များသာပို၍နေရရေးအတွက်ငါအသက်အရွယ်ကိုမထောက်ထားဘဲတိတ်ခါမဲ့စွာဤသို့ဟန်ဆောင်ခြင်းဖြင့်သူတို့အားလမ်းမှားသို့တွန်းပို့ရာရောက်လိမ့်မည်အကြောင်းမူကားယခုငါသည်လူတို့ပေးသောအပြစ်ဒဏ်ကိုရှောင်တိမ်းနိုင်တော်လဲငါအသက်ရှင်သည်ဖြစ်စေသေသည်ဖြစ်စေဖျားသခင်၏လက်တော်မှလွတ်မြောက်နိုင်လိမ့်မည်မဟုတ် ထို့ကြောင့်ယခုငါအသက်ကိုရဲရင်စွာစွန့်ခြင်းဖြင့်ငါသည်အိုမင်းသည့်ငါ၏အသက်အရွယ်နှင့်ထိုက်တန်ကြောင်းကိုသက်သေချူလျက်ယိုသည်လေးစားအပ်သောတန့်ရှင်းသည့်ဥပရိညာအတွက်ရဲဝန်စွာအသေးခံခြင်းမှာမြင့်မြတ်သောသေခြင်းဖြစ်ကြောင်းလူငယ်များအတွက်စံနမူနာကောင်းတစ်ခုထားရခဲ့မည်ဟုဆိုလေ၏ဤသို့ပြောဆိုပြီးသောအခါသူသည်အယိုက်အနက်ခံရန် 東西亞都赤錢拖離。မကြာမီကပင်သူ့ဘောကောင်းမွန်စွာဆက်ဆံခဲ့တော်သူများသည်ယခုချက်ချင်းပင်မကောင်းစိတ်သို့ပြောင်းသွားကြ၏။အပေကြောင့်ဆိုသောသူတို့၏အမြင်တွင်သူပြောခဲ့သောစကားများသည်ယူမိုက်ခြင်းတသက်ဖြစ်သည်ဟုထင်ကြတော်ကြောင့်သည်။ရိုက်နှက်ခံရခြင်းကြောင့်အသက်ထွက်အန်ဆဲဆဲတွင်သူသည် ကျေလောင်စွာညီးတွားလျက်ငါသည်တည်ခြင်းမှလွတ်မြောက်ရန်မိမိကိုယ်ကိုကယ်တင်နိုင်ခွင့်ရှိတော်လဲဤသို့ရိုက်နှက်ခြင်းဖြင့်နာကျင်မှုဝေဒနာကိုအပြင်းထန်ခံစားလျက်ရှိကြောင်းကိုရောဤတန့်ရှင်သောဉာဏ်ပညာတော်အားဖြင့်ကိုရောသိတော်မူပါ၏ဟုဆိုလေ၏ဤသို့ဖြင့်သူသည်ဆုံးခဲ့ရပြီးလူငယ်များအတွက်တာမကမိမိလူမျိုးအလုံးအတွက် တိလပါရမီနှင့်ဇွဲသက်တိရုန်၌စန္ဒမူနာယူထိုက်သောအသေးခံခြင်းကိုအမှတ်တရထားရခဲ့လေ၏။ဖျားသခင်၏နှုတ်ကပတ်တော်ပေသည်။ဤဆာလံတခြင်းအေကျူခြင်းတန်ကြိုင်ထာဝရဖျားသည်ငါ့ကိုမဆရုံမူ၏။ထာဝရဖျားသည်ငါ့ကိုမဆရုံမူ၏။အိုထာဝရဖျား ကျွန်ုပ်၏ရန်သူတို့သည်အလွန်တိုးဝါး၍အကျွန်ုပ်တစ်ဖက်၌ထသောသူတို့သည်မြားပြားကြပါ၏။သူသည်ဖျားသခင်ကိုအမိပြု၍ချမ်းသာမရဟုအကျွန်ုပ်ကိုရည်ဆောင်၍ပြောတော်သူအမြားပြားရှိကြပါ၏။တန်ကြိုင်ထာဝရဖျားသည်ငါ့ကိုမဆရုံမူ၏။အိုထာဝရဖျားကိုရောသည်အကျွန်ုပ်၏အတွေ့အတာဖြစ်တော်မူ၏။အကျွန်ုပ်၏ဘုံလည်းဖြစ်တော်မူ၏။ ငါသည်ထာဝရဖျားခြံသို့အတန်ကိုလွင့်၍အော်ဟစ်တော်ခါတန်ရှင်သောတောင်တော်ပေါ်မှာနားထောင်တော်မူ၏တန်ကြိုင်ထာဝရဖျားသည်ငါ့ကိုမဆရုံမူ၏ထာဝရဖျားသည်ငါ့ကိုမဆရုံမူသောကြောင့်ငါသည်အဲ့၍ပျော်နေခြင်းအခွင့်နှင့်နိုးခြင်းအခွင့်ရှိတော်မူ၏ငါ့ကိုရံဖက်ပြုဝန်းရံတော်သူအထောင်အတောင်းကိုငါမကြောက်ဖဲနေမည်။ အိုထာဝရဖျားထရုံမူပါအကျွန်ုပ်၏ဖျားသခင်အကျွန်ုပ်ကိုကယ်မတော်မူပါတန်ကြိုင်ထာဝရဖျားသည်ငါ့ကိုမဆရုံမူ၏အာလေလုယာအာလေလုယာထာဝရဖျားကိုငါစောင့်နေရနေ၏နှုတ်ကပတ်တော်ကိုငါမျှော်လင့်၏အာလေလုယာ ဖျားသခင်သည်သင်တို့နှင့်ရှိပါစေ။ကရောဤဝင်းနှင့်လည်းရှိပါစေ။ရှင်လူကာဧဝံဂေလိကျမ်းမှာထုံးနှုတ်သောကျမ်းထုတ်စကားသည်။အိုဖျားသခင်ကရောရှာဘုန်းတော်ကိုယ်တော်ရှိပါစေ။
Akanyi Saku, Akanyi Timat Seti Pajava me. Kurodi, Jeraku Mudo, when you mute him up, Shadwato Mu eat. To yet in Zaki Umi, she to the Ushili eat. To the Konkando to do it, she gave you Jewa Chanda eat. To the Yizu Bedu Pijamu, Jidu Dole. Lusu, we do Jam Kurogo Mamianchi, a Jamuga to the Ajani Dodo Pi Bindi. Chojang to the Kurogo Mianya Shima, Jew Pili. The family, the Bembo do Dali, a Bejang Soto, Guru, Tunia Ma, Piadomi, Pido Jamdi. Jesu de Tuniado, Yodoka, Moji, Zaki U, Amyan Sengedo, Jamuga, Tingi, Ignatian, Nate, whom ye who do our main no movie. Do the Lemians was Sengay, Guruko, Wamia, Wanda, Juzo, Ekandi. E. Shinya, Guru, Bondo, Minya Doka, do the Epicido, do Ui, Ignat, when you Jerko, Lubijahu. Dido Bittin Jai, Zaki Udiga, Yale, the king. A genoe osa be see the work will say that to our peabody. A care you a genoe, the zondia osa be see go lane there you, you meek head in Lisa, Pian peabody who grow our shall be. Toka Yizuga tua, Idu dile, Abraham Ida, Pito Jam. Getting in the Yene, Yendo, Yaula Libby, Jamuga. ลูกตาติเปี่ยวซ้องดอตุรุโกชาพวยล้วยเกติญญ์ชั่วลาดอมุดีหุไม่ดอมุอีอีริกาคริสต์ตอทะคินอีเมตตออิวังเกลีเตยารอบิดีโอคริสต์ตอทะคินกรอชิอาชิมอนทอบนาชิบาสิจานายะเดนกบะตอโกอะมีปิบิโดมาวิญญ์กายะนะพยาตอเจซุรอตุเตยะลีอาอะตุรุกาทอชูจาเมปะทะมะจัมมาอะจินติละ เยเรปกุพระยะนกบัตรโกอัตตะเนเลไปတော့มาส่องแท้งทัวได้ปกุอีจังโกจายะได้ถ้าจังกฤติสาตีได้ปกุหาอัตตะอยู่จีนลาดาเนี่ยเหมียไอ้กฤติสาดิโกเปลี่ยนเลไปတော့เส้นณလုံးมาสินจินอ้อมเมท่องชูไทม์มาปิติဖြစ်ရတယ်วันเหมี่ยวရတယ်กุตุถัดไปတော့ဖြစ်တယ်ဒါကอัตตะจีลาได้กฤติสาโกตีชาส่องแท้งไปတော့มาพระยะเยลั้นเจ้าอาจารย์ช่องลั้นเนี่ยปกุเยบวชมาတွေ့ရတာ กฤติสาမတူမတီတဲ့ပုဂ္ဂိုလ်တွေကြတော့တဲ့กฤติสาเนี่ยပတ်သက်ပြီးတော့ပြန်လဲပြီးတော့အောင်းမေစင်ကျင်တိုင်းမှာအပြစ်ပူပူပြီးတော့ဖြစ်တယ်စိတ်ထဲမှာမငြိမ်မသက်ဖြစ်တယ်ဝမ်းနေကြွေရတယ်ဒါကြောင့်အသက်ကြီးတာဟာမကောင်းဘူးလို့ပြောပြမယ်အသက်ကြီးတာတဲ့အခါမှာအကျင့်သီလပါရမီကောင်းကောင်းစောင့်ထိန်တဲ့ပုဂ္ဂိုလ်တွေကြတော့အသက်ရှည်လီလီတန်ဖိုးရှည်လီလီဖြစ်လာတယ်အသက်ရှည်လီလီတန်ဖ
ဒီဝင်ကလေးကျမ်းမာကြတော့ဇာခေဦးတခင်ဖျားကိုအရန်တွေ့ကျင်တဲ့ပုဂ္ဂိုလ်ဒါကြောင့်ဖျားကိုတွေ့ရအောင်သူကြိုးစားအားထုတ်တယ်ယုံကြည်သူတယောက်စီတယောက်စီရဲ့ဘဝတက်တာမှာလေဖျားကိုတွေ့အောင်သူတွေကြိုးစားအားထုတ်ရမယ်အဲ့လိုကြိုးစားအားထုတ်တဲ့အချိန်မှာသူအထဲမှာမရှိရမယ့်အရာတွေကဘာလဲဆိုလို့ရှိရင်ဖျားကိုတကယ်ပဲဘဝတက်တာမှာတွေ့ကျင်တယ်ဆိုလို့ရှိရင်နဲ့ပထမတစ်ချက်မကောင်းတ
ပထမတစ်ချက်မကောင်းတဲ့စိတ်နဲ့ကင်းအောင်လေတဲ့ဒုတိယတစ်ချက်ကပါလဲဆိုလို့ရှင်လောကအရာတွေကိုတဲ့ဆွဲလန်းတဲ့စိတ်ကနေပြီးတော့ကင်းအောင်နေပါတဲ့လောကရဲ့အရာတွေကနေဆွဲလန်းတဲ့စိတ်ကနေကင်းအောင်နေပါလိုအပ်တာတဲ့ပို့ပြီးတော့မှဆွဲလန်းနေမယ်ဆိုရင်ဘုရားရှင်ကိုရောမျက်မြင်ဒိဋ္ဌာဖူးတွေ့ရမှာမဟုတ်ဘူးဒါကြောင့်ဘုရားကိုဖူးတွေ့ခြင်းတဲ့ဆိုလို့ရှင်လောကအရာတွေကနေပြ
ဖြစ်တဲ့တော်သားနဲ့ကင်းအောင်နေရမယ်ထွက်တတ်တဲ့တော်သားလူပဲဖြစ်တတ်တာပါဒါပေမဲ့ဖရာနဲ့တကယ်ပဲပေါင်းဆက်ခြင်းနဲ့ဆိုလို့ရှိရင်ကိုယ့်ကိုထိန်ချုပ်ရပါတယ်တဲ့ထိန်ချုပ်ခြင်းဆိုတာကစောင့်ထိန်ခြင်းသဘောဖရာကိုမျက်မှောက်ပြုတဲ့သဘောကိုညီညွတ်တဲ့အတွက်ကြောင့်မလို့ဖရာရှင်ကိုရောမြတ်ကြီးကိုမျက်မြင်ဒိဋ္ဌာဖူးတွေ့ခြင်းနဲ့ပုဂ္ဂိုလ်ဖြစ်တဲ့ဆိ
ကိုယ်စိတ်ထဲမှာကြည်လို့မရရှုလို့မရဖြစ်တဲ့အဖြစ်မျိုးတွေမဖြစ်ရအောင်ကိုယ်စိတ်ထဲကနေပြီးတော့ဖယ်ရှားရပါတယ်တဲ့ဒါကြောင့်ဘုရားရှင်ကိုရောမြတ်ကြီးနဲ့တကယ်ပဲဘဝတက်တာကိုပေါင်းဆက်ခြင်းနဲ့ပုဂ္ဂိုလ်ဖြစ်တယ်ဆိုလို့ရှင်ပထမတစ်ချက်ကမကောင်းတဲ့စိတ်နဲ့ကင်းအောင်နေပါဒုတိယတစ်ချက်လောကအရာတွေကိုဆွဲလန်းခြင်းကင်းအောင်နေပါတတိယတစ်ချက်အမြတ်ဒေါသကင်းအောင်န
ဖြစ်စိတ်ထားတွေရနေပြီးတော့ခင်းအောင်နေပြီးတော့ဖရာကိုအတူတူရှာကြရအောင်လို့အားပေးတိုက်တွန်းခြင်းနဲ့ဈာနာသူရောက်စီတိုင်းကိုဖရာရှင်ကိုရောမြတ်ကြီးတချို့တခြားကောင်းကြီးပေးပါစေ။ ဤကိုမောင်မောင်အပေါင်းတို့ကျွန်ုပ်နှင့်တင်တို့ဆက်ကပ်သောဤပူဇော်တက္ကရာကိုအလုံးစုံကိုတန်တိုင်းတော်မူသောအဖခမီးတော်ဖျားဤပူဇော်လက်ခံတော်မူပါယံဆုတောင်းကြပါ။ဖျားသခင်ဘုန်းတော်ကိုယ်တော်ကိုချီးမွမ်းထောက်ပံ့ပြုခြင်းကလည်းကောင်း။တပည့်တော်နှင့်တန်ရှင်သောသာသနာတော်တစ်ခုလုံးကြိုးခမ်းဆိုင်ခြင်းကလည်းကောင်း။ကရိုင်းရဲ့ဖြစ်ဆက်ကပ်သောပူဇော်တက္ကရာကိုဖျားသခင်လက်ခံတော်မူပါစေ။ဘု
dukkha chanda sulaku yashi nanjaya maza romuba mi jau. Tviraroi tkhin krito phya shingu ammi bhyu yue taong shao cha bhati phya. Amen. Phya tkhin di tindu ni shibasi. Kurai unye ni le shibasi. Phya tkhin a ayom bhyu cha lo. Ayom bhyu le shibha bhati. Tano do ishin phya tkhin a jesu ten cha su. Jesu ten hai ten a la vedi. Long tan shin sinje ro mudo apha phya. Kuro shin chimya nudo mudo taro krito tkhin a phin. Kala Rita Mayu Semapia Jesus Satin Jindi, the video we get in Chanda to it. A man may be the no move to pity, crossing in Nugova Dopi Domudo Taro Pia, Jesu Kudo the King of Yaka de Nugu, Pansin or Mui. Abima, you know Domudo the King, getting him to let Silo Chen Kayado Mui. To the King, the attention of when you know Pia up in Luke, you go you domu, Kanyazi, Meroma, forming in Kayado Mui. Groshi, a little miago, zero mu, dancing all lumunero, Yashi, zero muyarin, Taro Piadi, Dijin, and now Pergo, Piata Domu, Shimbian, Tamia, Chingo, Chinsha, zero muya, Lunga, Lawaka, Diamond, Night, Doka, with Narogo, Sometime, Cantano, Mukei, Dopi, the Jaya, Han, Adurodumia, Bounu, Nidu, the Vito Rudi, Groshi, Pono, Gonogu, Chimon, Top, and Abu Jali, the Dandi, Juicho, Jadi, Ma. တန်ရှင်တော်မူ၏တန်ရှင်တော်မူ၏ကောင်းကင်ဘုခြေရွေးရှင်ဖျားသခင်သည်တန်ရှင်တော်မူ၏ကောင်းကင်မြေကြီးသည်ကိုရောရှင်ဘုန်းတော်ကိုယ်တော်နှင့်ပြည့်နေလျက်ရှိ၏အမြင့်ဆုံးသောအရာ၌ဟူဆန္ဒဖြစ်စေသည်ဖျားရှင်နာမတော်မြတ်၌ကြွလာတော်မူသောကိုရောရှင်သည်မင်္ဂလာရှိတော်မူ၏အမြင့်ဆုံးသောအရာ၌ဟူဆန္ဒဖြစ်စေသည် တန်ရှင်မုံမြတ်မှုဟူသမျှတို့၏မူလရင်းဖြစ်တော်မူပေသောအိုရှင်ကရောရှင်သည်ဧကမံတန်ရှင်တော်မူပါ၏တို့ဖြစ်၍ဤဘုသောတက္ကရာများပေါ်ကရောရှင်ဝိညာဉ်တော်မြတ်ကိုမြူနေကြဆင်းတဲ့ကဲ့သို့သက်ဆင်းစေ၍
ဖြစ်လာစီတော်မူရန်လွတ်ငါတပည့်တော်တို့တောင်းလျှောက်ကြပါသည်ယေရှုခရစ်တော်သခင်သည်အနန္တရှင်ခံရ၍မိမိအလိုတော်ရင်တိုင်းဒုက္ခဝေဒနာခံထမ်းတော်မမှုမီမုံကိုယူတော်မူ၍ယေရှုတင်တော်မူပြီးလျှင်ဖဲ့တော်မူ၍မိမိတပည့်တော်ကြီးတို့အားပေးတည့်ရဲ့မိန်တော်မူသီကားတင်တို့အားလုံးဤအရာကိုယူ၍စားကြလော့ဤဒီကားတင်တို့ဖို့အနန္တခံရမည်ငါဤခန္ဓာကိုယ်ဖြစ်သည်တည်း ဤနေသူညာသာစာပိနာဖလားတော်ကိုလည်းယူတော်မူ၍တဖန်ယေရှုတင်တော်မူပြီးလျှင်မိမိတပည့်တော်ကြီးတို့အားဖလားတော်ကိုပြီးလျက်မိန်တော်မူသည်ကားတင်တို့အားလုံးဤဖလားတော်ကိုယူ၍တောက်ကြလော့ဤဒီကအပြင်းများကိုချွတ်လွတ်ခြင်းလို့ငါတင်တို့နှင့်လူများဖို့သွန်လောင်းခံရမည်သာဝရပရိညင်သင်းနှင့်ဆိုင်ရာငါဤသွေးတော်ဖလားဖြစ်၏ငါကိုအောက်မေ့တရိယာခြင်းကဤအမှုကိုပြုကြလော့ နနေလာသောယုံကြည်ရာအချက်ပြည်သည်။ဩဒခင်ကိုရောရှင်တဖန်ကြလာတော်မူသည့်ကြောင့်ကိုရောရှင်တေခံတော်မူခြင်းကိုတပည့်တော်တို့ကြွကြကြ၍ကိုရောရှင်ရှင်မြန်ထမြောက်တော်မူခြင်းကိုလည်းတပည့်တော်တို့ဝန်ခံကြပါသည်။သို့ဖြစ်၍ဩဖဖျားခရစ်တော်သခင်ဤတေခံတော်မူခြင်းနှင့်ရှင်ပြန်ထမြောက်တော်မူခြင်းတို့ကိုအောက်မေ့တရိယာကြလျက် တပည့်တော်တို့သည်အသက်ပေးသောမုန်တော်နှင့်ကယ်တင်ခြင်းချမ်းသာပေးသောဖလားတော်ကိုကိုရောရှင်အားပူဇော်ကြပါသည်။ရှင်မြတ်မောက်တော်၌မှုတော်ထမ်းရွက်ခွင့်ကိုတပည့်တော်တို့အားပေးသနာတော်မူသောကြောင့်ကိုရောရှင်အားကျေးဇူးတင်ကြပါသည်။ခရစ်တော်သခင်၏သားတော်နှင့်အသွေးတော်ကိုပြင်ယူကြသောတပည့်တော်တို့ကိုတန်ရှင်သောဝိညာဉ်တော်ဖျားအားဖြင့်တလုံးတဝါသည်ဖြစ်စေတော်မူပါမည်အကြောင်းညွှန်တော်သနာတော်များခံကြပါသည်ဖျား။ဩဖဖျားက
ခသိန်းကုံတော်ယဟန်တန်ဃာတော်တို့နှင့်အတူတကွာဤသာသနာတော်ကြီးကိုချစ်ချင်းမြတ်တာနှင့်ပြုဝါစေတော်မူပါဤဘဝမှာကုရောရှင်သိမ့်ပိုက်တော်မူသောဖာရှားတော်ကြီးကျွမ်းဆင်းရှင်တို့ကမိသားတရားတော်များနဲ့ရည်ရွယ်၍ပူဇော်ပေးကြကုန်တော်ဝိညာဉ်များနဲ့ငရေငနိုင်ပြည်တန်ဆက်ပြေနေရတော်ဝိညာဉ်များအားလုံးတို့ကိုတရိယာတော်မူပါဤသူတို့သည်ခရစ်တော်သခင်၏တည်ခြင်း၌ပါဝင်ခဲ့သည့်ဤသူထိုသခင်၏ရှင်ပြန
ကိုမလမမြတ်ကိုတမကကရောရှင်ကရုဏာတော်ကိုခံစားရရဲ့ကလုံးသွားကြကုန်တော်သူအားလုံးတို့ကိုလည်းတရိယာတော်မူ၍ကိုရောဤရွှေမျက်နာတော်ကိုဖူးမြင်ကြရစေတော်မူပါဖျားရှင်မြတ်တော်မမြတ်တော်ကညာရှင်မာရိယာနှင့်ခင်မောနောမမြတ်တော်ရှင်ဂျိုးဆက်မမြတ်တော်တမန်တော်ကြီးများကာလအစဉ်ဆက်လိုတော်မြတ်ကိုလိုက်နာခဲ့ကြသော ယဟန်နာသူတော်သူများပေါင်းတို့နှင့်အတူတူကထာဝရတသရှင်ချမ်းသာကိုအမွေခံထားသူများဖြစ်ကြလျက်ကိုရောရှင်ဖျားဤဖုန်တော်ကုန်းတော်ကိုချီးမွမ်းထောပနာပြုကြအံ့သောငါတပည့်တော်တို့အားလုံးကိုဆောင်မတနာတော်မူပါကိုရောရှင်ဤသားတော်ခရစ်တော်သခင်အားဖြင့်တောင်းလျှောက်ကြပါသည် ခရစ်တော်သခင်အားဖြင့်ခရစ်တော်သခင်နှင့်အတူခရစ်တော်သခင်၌ဦးနန္ဒတပူတော်ရှင်ဖာခမီးတော်ဖျားကိုရောရှင်သည်တန်ရှင်သောဝိညာဉ်တော်မြတ်နှင့်တလုံးတော်အားဒီခတ်သိမ်းကုန်သောယုသေးခြင်းနှင့်ဖုန်တော်ကုန်းတော်ပေါင်းကိုကာလဆက်ဆက်စိုးပိုင်တော်မူပါသည်ခရီးအာမင်သခင်ဖျားဤအမိန့်တော်ကိုနာခံလျက်ကိုရောရှင်မြတ်ဖျားကိုရောတိုင်းစီရင်တင်ကြားတော်မူသောပထနာတော်ကိုရဲဝံစွာယွဆူကြစို ကောင်းကင်ဘုံ၌ခြင်းတော်မူသောတပည့်တော်၏ဖာကိုရိုင်းနာမတော်ယုဒလိမြတ်ချင်းရှိပါစေသောကိုရိုင်းနိုင်ငံတော်သည်ရောက်ပါစေသောကောင်းကင်ဘုံ၌ဖြစ်ခဲ့သူမြေကြီးပေါ်၌လည်းကိုရိုင်းလူတော်သည်ပြည့်စုံပါစေသောနေစဉ်မပြတ်လွန်ရှိသောအရာစားတို့ကိုတပည့်တော်အားနိမ့်နိုင်ပင်ပေးသနာတော်မူပါတပည့်တော်ကိုထိခိုက်ကျွလွန်သောသူတို့အားတပည့်တော်ကိုခွင့်နှင့်တကယ်သူ တပည့်တော်၏ပြည်များကိုလည်းခွင့်လွှတ်တော်မူပါ။နောက်ဆက်ခြင်းမှုတို့၌တပည့်တော်ကိုပါဝင်ခြင်းမရှိစေဘဲလျှင်မကောင်းမှုတို့များနှင့်ကင်းလွတ်စေတော်မူပါ။ဥဖျာသခင်တပည့်တော်၏ကယ်တင်ရှင်ယေရှုခရစ်တော်သခင်ကြွလာတော်မူခြင်းနှင့်ထာဝရသုခချမ်းသာကိုစောင့်မျှော်နေကြသောတပည့်တော်တို့အားယခုကာလတွင်ငြိမ်းချမ်းခြင်းကိုကြည်ပြုစွာပေးတော်မူပါ။တပည့်တော်တို့ကိုတနာတော်မူသဖြင့်မကောင်းမှုတို့များမှာကယ်တင်တော်မူပါ
Jamukai Srinangandot Guanuboroni
Bono guna gu kura shin dhvari dhani, kala se se supai no muva di piya. Tino phu nyinyan yengu ngatha pi yi, ngai nyinyan yengu tino a ngapi yi hu tamano jiru a mingwe to muto o yezu kshito dhkin. ကလေးတော်တို့ရဲ့ပြည့်ကျူးကြံ့ညာကိုအမှုထားတော်မူပဲကိုရောသာသနာတော်၏ယုံကြည်ခြင်းကိုသာထောက်ထားတော်မူ၏အလိုတော်မြတ်တိုင်းဤသာသနာတော်ကြီးကိုငြိမ်းချမ်းတရားစေ၍စီတုံညီညွတ်စေတော်မူပါကာလဆက်ဆက်အသက်ရှင်ဆူဆံတော်မူသောအိုရှင်ဖျားအာမင်ဘုရားသခင်ငြိမ်းချမ်းခြင်းဒီတင်တော်အားလုံးနဲ့အစဉ်ရှိပါစေကိုရောဤဝိညာဉ်နဲ့ရှိပါစေတင်တော်ချင်းချင်းဖို့ငြိမ်းချမ်းခြင်းအမှတ်လက္ခဏာကိုကမ်းလှမ
ชนะมุตโตชาวราพยาอิตุงเอโรจุบิยารุโกตนารมุบาโลกาภิโกชนะมุตโตชาวราพยาอิตุงเอโรจุบิยารุโกตนารมุบาโลกาภิโกชนะมุตโตชาวราพยาอิตุงเอโรจุบิยารุอานิจจังชิงโกเปโรมุบา ชาวราพยาอิตุงเอโรกูพุมโยจาโลโลกาภิโกชุดอมุโตพยาสิงห์กูพุมโยจาโลตุงเอโรอิญญาสาสาวะโรตุภิกขุจินขันยาโตตุรุติมิงคลาสิจาอิโอตะเกียพยาติปิโรอิเอโมอตุกุโรชินจาเวนะมุจินโกขันยูยันติปิโรมะไทตัมมาตุยะเรตุคุมยะตะเมสิโรมุบาลินติปิโรอิเวนติตันชินสินเจบาเลนิ ສີອາພິນກໍມຍະປິຍຸຈິນສຸດາມິດາອໍນຸຍັນໄຕມຸລາດໍຍິສຸທະຄິນຍະກໍລໍທີພະຍາສິນມໍມາຕັນຊິນມິດຈໍມຸລາດໍກໍລໍມຍະສັກກະມັນຕຸນາຍຫົ່ມັນສໍຊິລໍມຸຈາງໂຍຈີຈິນຊິບາອີຄັດໄຖນໍອະຍາຣຸຈະກໍລໍກູຊິມຍະໂນບາອີກໍລໍກູແລຈົນອີນະລົງນາຍປິ່ນຂໍຄັນຢູ່ຈິນມາອີຍະຄຸມາມຸກາສັກກະມັນຕຸຍານາຍກໍລໍກູປິຍຸຍັນອຄຸມຊິເດທີພິຍ ສຽຍພັນນາກໍລໍກູປິ່ນອັນດອງງາຈີ້ສວາດໍອະລຸສັນນາຊິບາດີກໍລໍກູຈົນອີນະລົງໄນຕິມຍຍາບີຕະແກດໂຕກໍລໍກູປ້ອງພັນມຽນໂນຈິນປິວາດີກໍລໍຈັມມະຈັບພັນປຽນຍິຄ້ແຄວຄໍອັນດອງງາອຄວນປິວໍມູບານິທະຄິນຍັດພະຍາອາເມນ တင်တို့အားငါမန်ဆိုဒီကတင်တို့တောင်းလျှောက်သမျှကိုရလိမ်မည်ဟုယုံကြည်ကြလောတောင်းသည့်အတိုင်းဖြစ်လိမ်မည်ဟုသခင်ဖျားမိတ်တော်မူသည် Oh, man, you're
Sudam Jazu. O Piatakin, the Vido Rudi, Mimia Lado, Nenevoya, Gromia, Mingla, Gopin, Ukejadi, Pi, Grossin, Dado, the Mimia, Almidria, the Jinga, Jimbaya, and Main Sikedo, Sacramento, Mingla, Afin, the Vido Runa, Chisimita, Guduva, Zido Muva, Mijao, the Vido Rudi, the King Credo Piatin, Ami Pui, Down Shao Java, the Pia. Amen. พระยาทခင်นี้ตื่นโนนิชิบาสิพระยินดีเนเลชิบาสิอนันตกุโรชินจิตတော်มุโดทาวราพระยาขมี้တော်ตาတော်ตันชินတော်วิญญาณတော်พระยาที่ตื่นโนอากางจีไปတော်มุบาสิတော်อาเมนมิสาเตยาปูโจจินคันนาปิบาปิญิงเตชินนี่พระยาทခင်อาอาศีคันยันจุตกว่าตวาจาบาสุพระยาทခင်อาเจซูเตมาติ အမိမြမပြီးအတွက်ဆုတောင်းမြတ်တာစကြဝဠာတကုလောကိုအောဝေဖန်ဆင်းအုပ်ချုပ်တော်မူသောအိုဘမြတ်စွာဘုရားသခင်တရားရည်မြမနိုင်ငံတော်ယဉ်ချမ်းသာရပြီးဖွံ့ဖြိုးတိုးတက်စေရန်တောင်းလျှောက်ကြပါသည်အုပ်ချုပ်တရေကျင့်တော်တရားအဖြစ်၎င်းတိုင်းသူပြည်သားအလုံးတွင်ယူသားဖြောက်မတ်ခြင်းအဖြစ်၎င်းတရားရည်ဤတော်စုကြီးကိုစီလုံးခြင်းနှင့်တရားမြတ်ကြွလိုနိုင်တိုးတက်စေတော်မူပါ စေကောင်းလောကရှိခြင်းနှင့်မိမိလူမျိုးကိုချစ်မြတ်တော်သောစိတ်ထားသည်မတူညီသောဤဥစ္စာများအထင်မြင်လွဲမှားမှုများနှင့်မုန်တိမှုများကိုကျော်လွန်အောင်မြင်နိုင်ကြောင်းတိုင်းသူပြည်သားအလုံးတို့ကိုသိမြင်နားလည်စေတော်မူပါအကျိုးတော်နဲ့တွေ့နေထိုင်ကြခြင်းဖြင့်ဤနေ့ရှိတဲ့ရှင်ရရှိကြပြီးအစဉ်ဖွံ့ဖြိုးတိုးတက်စေတော်မူပါ ကိုယ်တော်အားကိုးစရာမြတ်တော်မြတ်သူတို့တယောက်ကိုမြခိုးတော်အားကိုးစရာမရှိပါသောကြောင့်ယဉ်ကျေးတရားချင်းကိုယခုခါသမယနိုင်ကျောဆွာပေဒနာတော်မူပါဟုနှိမ့်ချညွတ်စွာတောင်းလျှောက်သနာခံကြပါသည်တဘာဝဘေးကမြဖြစ်ကြသောမိဘလေးတွေငလင်ဘင်းနှင့်ကယောဂဘေးအန္တရာယ်ပေါင်းတို့မှတပည့်တော်တို့ကိုကာကွယ်တော်မူပါ ဒီရေမုန်တရားမှာဖြစ်ပေါ်လာသောပရိပက္ခဖြစ်ခြင်းခရယံဖြစ်ပွားခြင်းနှင့်စေဘေးအနုမကင်းလွတ်ကြပြီးမေတ္တာတရားပွားများသောတိုင်းနိုင်ငံတစ်ခုဖြစ်လာစေတော်မူပါမိကြောင်းတပည့်တော်တောင်းလျှောက်ကြပါသည်ဖျားအာမင်ကုသောင်းတရားပူအပ်သည့်မေတ္တာယရှင်ကမိန်တော်ရှိ၍ကျွန်တော်ကိုစောင့်တော်တရားကျွန်တော်အားနည်းမပြတ်ဆုံးမသွန်သည်ယေရှုဆောင်းမတော်မူပါအာမင် ကမိတော်သားတော်တန်ရှင်တော်ဝိညာဉ်တော်၏နာမရောမြတ်နာအာမင်
Shibinare, Jesus, Romya, Nida, Italo, Gonai, Jimita, Nirame, Sisu, Honi, Saye, Zutane, Shibinare, Gonai, Makanai, Titania. Stay in.